အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးသက်တဲ့အားလုံးမင်္ဂလာပါဒါအခု Juventus အသင်းရဲ့ပြည်သိကွင်းလေကစားမှာဖို့ဖို့ပါကဒါ UDT နဲ့ Bologna ထင်းနဲ့ Bologna နဲ့ပွဲမှာ UDT စမ်းကြည့်အဲ့ပွဲမှာဒီစစ်စစ်မှုကြာခဲ့တဲ့အတွက်သူကအခုလောလောဆယ်မှာတကြောပြန်စစ်ဖို့လုပ်တယ်ဆိုဖို့ဖို့ပါကတာမစ်စီ၃ဆွဲချောင်းကိုဒါလီဘောလုံးဖွဲ့ချုပ် FIGC ပါဝင်ဒူဘေးအေဂျင်စီတွေကအတည်ပြုထားတယ်။အဲ့အတွက်ကြောင့်သူကို Juventus ကလည်း suspend လုပ်တယ်။ Lee Bolon ဖွဲ့ချုပ်ကလည်း suspend လုပ်တယ်။ Serie A ကလည်း suspend လုပ်ထားတယ်။ဆိုတော့ Juventus မှာဆိုရင်ပွဲပယ်ခံရတဲ့အခုလောလောဆယ်အချိန်မှာအနှိမ်ဆုံးလှစာတပတ်ကိုပေါင်1200ပဲသူပေးထားတယ်။အဲ့ဒါနဲ့ Pogba က request ပြန်လုပ်တာပေါ့လေ။ဒုတိယအချိန် counter ပြန်ချက်ပေးဖို့ဒါစစ်စစ်ပေးဖို့တောင်းဆိုတဲ့အတွက်အခုပြန်စစ်တဲ့အခါမှာအခု reset ထွက်လာပြီ။ဖို့ဖို့ပါကဒါမြင့်စေးသုံးဆွဲမှုရလက်ကိုပြန်လဲစစ်စစ်ဖို့တောင်းဆိုခဲ့တဲ့အချိန်မှာတကယ်တမ်းပြန်လဲစစ်စစ်ခဲ့ပြီးမှစစ်စစ်မှုရလက်ဟာ positive ပဲထွက်လာခဲ့တဲ့အတွက်လက်ရှိမှာတော့ကာလရှိကြပွဲပယ်ခံရတော့မှာဖြစ်ပါတယ်။ဒီစစ်စစ်မှုအရာဖို့ပါရဲ့ဒါဒါမြင့်စေးကြောင့်ဒါတမီစီပေခံရတဲ့ဘောလုံးသမားတွေဟာအနည်းဆုံး2နှစ်ကနေ4နှစ်ထိပိတ်ပင်ခံရမှာဖြစ်တဲ့အတွက်ကြောင့်ဖော့ပါရဲ့ကစားမဘွားကလည်းအဆုံးသတ်ဖို့ရှိတယ်အခုလောလောဆယ်မှာသူကအသက်30ရှိပြီတကယ်လို့ဟို4နှစ်ပွဲပယ်ခံရရင်အသက်34မှာပြန်လာမယ်2နှစ်ဆိုရင်32ပြဿနာကသူကဒီဘက်နောက်ပိုင်းမှာ injury ပြဿနာတောက်လျှောက်ဖြစ်နေတော့ကျွန်တော်ကအရင်တုန်းကတွေးခဲ့တဲ့ဖော့ပါလို့ပုံစံမျိုးမဟုတ်တော့ဘူးဒီကြားထဲမှာအန်ဂိုလိုကန်တီကလည်းစော်ဒီပြောင်းသွားပြီးဖော့ပါကလည်းဒဏ်ရာနေတဲ့အတွက်ကြောင့်ပြည်သစ်မှာကရှူအမာနီနဲ့ကာမာဖင်ကဖြစ်သွားပြီးပြန်လာဖို့လည်းခတ်သွားပြီးဆိုတော့ဖော့ပါကိုယ်တိုင်ကလည်းကစားမဘွားအနာဖို့စဉ်းစားနေတဲ့အချိန်ဂျူမန်တက်ကစပြီးတော့ဖော့ပါရဲ့အေဂျင့်ဖြစ်သူနဲ့တရားဝင်လမ်းခွဲစာချုပ်ဖြတ်သိမ်းဖို့လုပ်နေပြီးအဓိကတော့ဂျူဗန်တက်စ်ကဖော့ပါနဲ့ကွန်ထရက်က2025ထိ3နှစ်ချုပ်ထားတာဆိုတော့အဲ့3နှစ်စာချုပ်အတိုင်းသူကလမ်းခွဲမှာဖြစ်ပြီးတော့ဂျူဗန်တက်စ်ကသူ့ကိုစာချုပ်ဖြတ်သိမ်းခွင့်ကိုထည့်သွင်းထားတဲ့အတွက်မကြမီစာချုပ်ဖြတ်မှာဖြစ်တဲ့ဖော့ပါဂျူဗန်တက်စ်ကထွက်တာနဲ့စာချုပ်ဖြတ်သိမ်းပြီဆိုတာနဲ့ဒါဂျူဗန်တက်စ်ကသူ့နေရာမှာအစားထိုးမဲ့သူဖြစ်တော့တော့ဟော့စပါရဲ့ကွန်လက်ဇာမှာ PRMO ရောက်ဝေးပြီးရဲ့အပါဝင်ဒါလက်ရှိ Royal Antwerp ရဲ့ကွင်းလေကစားမအပါဝင်ကစားမ3ရောက်လောက် GV ကတောက်လျှောက်ကြည့်နေတယ်ဆိုတော့ဖော့ပါရဲ့ကစားမဘွားကလည်းစမ်းကြည့်တာပေါ့လေပြင်သစ်နဲ့ Nishini ရတယ်ကမ္ဘာဖလားချန်ပီယံရတယ် Euro Final ကစားဘူးတယ်ကျိုးဒီတစ်ဖက်က Manchester United နဲ့ FA Cup ရတယ် EFL Cup ရတယ်တစ်ချိန်တည်းမှာပဲ Europa League Final မှာအနိုင်ကိုသွင်းမှုတယ်ဖော့ပါက Europa League Final မှာလည်းအနိုင်ကိုသွင်းမှုတယ်ကမ္ဘာဖလား Final မှာလည်းအနိုင်ကိုသွင်းပြီးတော့တကယ်ကိုအားကိုးရတဲ့ကစားမဖြစ်ပေမဲ့အဲ့တန်ရအဲ့ပြဿနာကတော့ဒါတော့ဆူဆူဝါပေါ့လေတာမစ်စီကြတာအခုနောက်ပိုင်းမှာကျွန်တော်တို့နောက်ဆုံးတာမစ်စီဒီတာမစ်စီနဲ့ပတ်သက်လို့ပေါ့လေပွဲပယ်ခံရတာက Manchester United ရဲ့ဂိုးသမားဖြစ်တဲ့ဒီ Andre Onana ပေါ့လေအဲ့တော့ကသူကဒီမှားရွတ်တဲ့ပုံစံမျိုးဖြစ်သွားတော့သူပွဲပယ်ခံရတဲ့အဲ့ကနေ Andre Onana က ISK ကစားမဘွားအဆုံးသတ်ပြီးသူ Inter Milan ကိုရောက်သွားတယ်အခုတော့ United ကိုရောက်လာတယ်ဆိုတော့အခု Pogba အတွက်ဒါသတင်းဆိုးဖြစ်တယ်ဆိုတော့သူအနေနဲ့ပြီးခဲ့တဲ့နေရာဒီတုန်းကဆိုဒီအာရေဗျာကသူ့ကိုတောက်လျှောက်ကမ်းလှမ်းခဲ့တာတကယ်လို့ဆိုဒီသွားရင်တော့ဒါပြဿနာတက်ချင်မှာတက်မှာပြောလို့လည်းမရဘူးဟိုကျွန်တော်တို့ဘလုံးသမားတွေကဒီဘလူးပုံလဲဆိုတော့တမစ်စီစစ်တဲ့အခါမှာကျွန်တော်တို့ကကစားမတွေအကုန်လုံးအမြဲတမ်းစစ်တာမို့ဘလုံးပွဲတစ်ပွဲမှာတစ်ဖက်အသင်းထားပါတော့စုစုပေါင်းပွဲထွက်ခွင့်ရတဲ့ကစားမရဲ့အရန်လူစင်းရှိတဲ့16ယောက်စကွတ်ပါလာပြီး18ယောက်စကွတ်ပါလာဆိုအဲ့ကစားမတွေကိုသူတို့ကဒီဘောလုံးပွဲကျင်းပတဲ့အဲဒီပြိုင်ပွဲကျင်းပရင်ကော်မတီကနေပွဲကံတဲ့နေ့မှာနှစ်ဖက်အသင်းကနေတစ်ဖက်ကို3ယောက်3ယောက်စီသူမဲနိုင်တာ။ဒါဘောလုံးလေးနဲ့မဲနိုင်ပြီးပေါက်တဲ့3ယောက်ကိုခေါ်ပြီးတော့ random စစ်တာ။ဘလိုမျိုးကြီးကျွန်တော်တို့ကကစားမတွေအကုန်လုံးတော်တော်စစ်တာမဟုတ်ဘူး။ဆိုတော့ random night တဲ့ချိန်မှာပေါ့ပါပေါက်လို့ဗောလေပေါ့ပါပေါက်တော့စီးစစ်ရတဲ့ချိန်မှာပါလို့စီးစစ်တဲ့အခါမှာသူကကြတယ်။အဲတော့ तू အဲ့စီးလေးပွဲ तू တော့ပါတာမဟုတ်ဘူး။ तू အရန်ကိုမှထိုင်နေတာ။ဆိုတော့အခုလက်ရှိနေထိုင်ရပေါ့ပါရဲ့ဒါစီးစစ်မှုကတံပြစစ်စစ်မှုမှာလည်း positive ရလက်ပဲထပ်ပြီးချီခဲ့တဲ့အတွက်ကြောင့်နှစ်နှစ်ကနေ၄နှစ်ထိပွဲပယ်ခံရမှာဖြစ်ပြီးတော့ Juventus ကသူ့ကိုစာချုပ်ဖြတ်သိမ်းမှာဖြစ်လို့သူ့ကိုယ်တိုင်ကလည်းကစားမပေါကအပြီးတိုင်းနားတော့ပွဲရှိတယ်လို့ Lagerstätte Delusport မှာဖော်ပြထားပါတယ်ဆိုတော့ဖော့ပါအတွက်တော့တကယ်ကိုစိတ်မကောင်းဘူးလေအားလုံးကျေးဇူးတင်ပါတယ်